ແລະງັ້ນນະການນິດເຕກູນິອູກາລະອຂາດທະມຍາມາສາຍກະບາດູກະບາດາອາລົງຕະຊີຈັ້ງມາໄສຊັ້ນນາລູຍາສັນນະປິຈະບາຊີຫຸສຸດອງມິດຕາປູຕາອະບາເດປີລອງສຸບວາຍາມະແນງງານດາມິໂນເຊອາລົງຫາ ချမ်းသာဒုက္ခကိုမြတ်နိုးချပြီးငြင်းချမ်းစွာနေထိုင်လိုချသူများဖြစ်ကြတယ်တို့ရတွင်ယနေ့တိုင်လူအင်းစန္ဒအပြိဝမယရှိကြသေးသည်မှာတတိတမ္ပဇိညတရားအာနေနေခြင်းကြောင့်သာဖြစ်တယ်တတိတမ္ပဇိညကိုတိုးမြင့်လေးခြင်းပြီး မလုံးသင့်နာကိုရှောင်လုံးသင့်နာကိုအကောင်းဆုံးဖြစ်အောင်လှုပ်ဆောင်ကြရပါမယ်။သို့မှသာမိမိတို့မျှော်လင့်ထားတဲ့ချမ်းသာဒုက္ခနဲ့ငြိမ်းချမ်းမှုကိုရရှိနိုင်ကြမှာဖြစ်တယ်။မလုံးသင့်နာတွေလုံနေသမျှလုံးသင့်နာတွေမလုံသေးသမျှမိသူတို့တယောက်မှချမ်းသာဒုက္ခကိုမရနိုင်ပါဘူး။ မလုံးသင့်နာတွေလုံနေသမျှဆိုးချိုးနေတာကြုံတွေ့ကြရမှာဖြစ်ပြီးလုံးသင့်နာတွေကိုမလုံသေးသမျှကောင်းကျိုးချမ်းသာကဝေးကွာနေဥမှာသာဖြစ်တယ်။ဒါကြောင့်နိုင်ငံတကာနှစ်သက်ကူ2020ပြည့်နှစ်နှစ်ဥက္ကလအစပြုပြီးတတိယသမ္ပဇဉ်ညတရားလက်ခံထားတာ Oh, God.
สิจัมมาสิจันนาฤอุยาสันนาปิวาสิจองกัมมุเมงนาผิบาสิยะอะลุงอะพะยะเมสงเยรณะเตยะเมสงเยรณะตังกะเมสงเยรณะอีรณะเมตตมะทุอะชุติเมนุเนสงโมยิสิโกปุโสภูเมมังเนยอกรอจะโตตะกิสสะคารวะปะนามะกุตุสีรณะอภยาโดจัง ရှင်ဤခမ္မစာရိတ္တရှိခြင်းဇမ္မာခြင်းခေါ်အပ်လာပြေဝခြင်းညံပညာချီးခြင်းစရှင်တို့ကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသရောကောင်းတို့၏ခြင်းတရားကိုခြင်းကြံကျိုးကိုပွားများအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်သို့လျှင်စောစွာကိုးစီးကိုးငါမျက်မှောက်ပြုလွယ်နိုင်ကြပါစေ อัมบันติอิตรณีนะทะอิสสะทีลังอิสสะทีลังอมัญญาสามิอมัญญาสามิโลกังกัตวาโลกังกัตวาทีลังดีทะทีลังดีทะอิบันติอิบันติ อัมบันติอัมบันติติตรณีนะทะติตรณีนะทะอิสสะทีลังอิสสะทีลังอมัญญาสามิอมัญญาสามิอนุกังกัตวาอนุกังกัตวาทีลังดีทะทีลังดีทะดียัมมิทะดียัมมิอัมบันติอัมบันติ อิสสะทีลังอมัญญาสามิอนุกังกัตวาอิลันติทะอิบันติอิบันติชะมังวะดามิตังเวดีทะอามะวะสิยะโมตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะ ธรณังกิสสามิธัมมังธรณังกิสสามิตังกังธรณังกิสสามิ Dadiyambi Bodhantaranangi Sami Dadiyambi Dhammantaranangi Sami Dadiyambi Dangantaranangi Sami Dadiyambi Sami Nadi pada wirawani dekha varandama diyami Nadi pada wirawani dekha varandama diyami Adena dana wirawani dekha varandama diyami
Ami tu me sa sara wiramni dekha varandamadi ami. Ami tu me sa sara wiramni dekha varandamadi ami. Uda wada wiramni dekha varandamadi ami. Duramireya misabhamadathana viravni dekhavarantamadi yami. Duramireya misabhamadathana viravni dekhavarantamadi yami. Tidrani nadaha pinsa dilanda mandarugan gadwa abamadi natambadita. Tadana doni. ၂၀၅၆၃ကောဇာတဂရ၆၃၈၁ကုနှစ်ပြတုလာဇာ၁၁နှစ်၂၀၂၀ပြည်နှစ်ဇန်နဝါရီလ၅ရက်တနင်္ဂနွေနေ့မန္တလေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်ပေါင်းလေးတိုင်မဟာအောင်မြေရွှေသားလျောင်းဓမ္မဗိမ္မာန်တော်ကြီးအတွင်ဆင်းခြင်းမှာပြုလုပ်အပ်သည်မမျိုးစေမိသားစုဤ ဆတ္တကြေမြောက်တရားအလှူတော်ဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌နှစ်ဖက်မိဘများနှင့်အကိုအမများကိုအမှုထား၍သူဓမ္မမနိစောတဒရဥကောင်းနိုင်ဆွေတိရိသူဓမ္မသိင်္ဂီတော်မြင့်မြင့်နွယ်သာမောင်ဟိန္ဒူမောင်ငိမ့်ခန့်ချောင်းတိရိရွှေစဉ် စင်ရွှေရနာဆိုင်မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဖျားအစ်တွေ့ရန်ခြေရန်အခန်းကြီးအကြောင်းတရားဒေသနာတော်လောကမှာဖျားဆိုပြီးတော့ဝန်ခံပြောကြတဲ့ပုဂ္ဂိုလ်တွေဟာ ကောရမဘုရားမပွင့်ခင်ကပဲရှိနေကြတာဖြစ်တယ်ပေါ့။ဘာကြောင့်လို့ဆိုရင်လောကမှာဖျားပေါ်လိမ့်မယ်ဆိုတဲ့ဘုရားကောလာဟလဆိုတဲ့ကြွတင်ပြီးတော့ဖြစ်ပေါ်လာ။ဖြစ်ပေါ်လာတဲ့အခါကျတော့မြတ်မယံဆွေမှာမင်းလောင်းပေါ်လိမ့်မယ်ဆိုတဲ့ကောလာဟလကြောင့်သူကလည်းမင်းလောင်းငါလည်းမင်းလောင်းမင်းလောင်းနေပေါ်ကြတယ်လို့ပဲ။ ဖျားဖြစ်ပေါ်လိမ့်မယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ပေါ်ထွန်းလိမ့်မယ်လို့ဆိုတဲ့အခါမှာကိုယ်ကိုဗုဒ္ဓဖျားလို့အတိမပြုတ်ပြီးတော့ဖြစ်ပေါ်လာတဲ့ပုဂ္ဂိုလ်တွေအများကြီးရှိကြတယ်။မြတ်စွာဘုရားမပွင့်ခင်ကဗုဒ္ဓလို့သူတို့ကိုယ်သူတို့ဝန်ခံပြောကြနေတဲ့ပုဂ္ဂိုလ်၆ဦးရှိတယ်။သူတို့ကိုစတ်တထားတော့ ဆရာကြီး၆ဦးအဖြစ်သမ္မတ်ဖော်ပြထားတာဖြစ်တယ်။ပုရဏကတ္တဗာမက္ခလိကောသလာသင်္စရဗေလထဗုဒ္ဓအစိတကိတကမလပကုဒကိစ္ဆယနာနိဂန္ဓနာတာဗုဒ္ဓလို့ဒီ၆ဦးဟာ တပြိုင်နဲ့လို့လောကကြီးမှာပေါ်ထွန်းလာပြီးသူကလည်းဗုဒ္ဓအားလည်းဗုဒ္ဓလို့လောကမှာကိုယ်အယူဆတွေကိုကိုယ်ဟောပြောပြီးတော့နေတာနောက်ဆုံးမှာဗုဒ္ဓတွေများလာသည့်အတွက်ကြောင့်ကောသရမင်းကြီးကိုယ်တိုင်ကနန်းတော်ပင့်ပြီးတော့သူတို့ကို ကိုယ်တော်ဘုရားလို့ဝန်ခံသလားလို့တိုက်ရိုက်မေးယူရတော့အောင်အခြေအနေဖြစ်ပေါ်လာတယ်။သူတို့အများစုကစတင်ပေါ်ပေါက်လာတဲ့အချိန်မှာတော့ဖရာဇေကျုပ်ဘက်မှာပေါ်ပုံရဖြစ်ပေါ်လာပြီးတဲ့နောက်မှာ
ဒေသစာရိတိပြီးတော့ကောသလတိုင်းတောင်ထိမြို့နယ်ပဲရောက်ရှိသွားကြတဲ့အခါဘုရားဘုရားနဲ့လောကလူတွေဟာကိုယ်ကစိတ်ကကိုယ်ကစိတ်ကကြတဲ့အခါမှာအဲ့ဒီဘုရားလို့သူတို့ကိုသူတို့ဝန်ခံပြောကြတယ်အဓိကအားဖြင့်ဘာပြောကြတော့ဆိုတော့ သူတို့ဟာသွားနေရင်မဖြစ်စေရက်နေရင်မဖြစ်စေအိတ်နေရင်မဖြစ်စေအိတ်ပျော်နေတော့မဖြစ်စေနိုးနေတော့မဖြစ်စေသူတို့ရဲ့အရာခတ်သိန်းကိုသိတဲ့မြင်တဲ့ဉာဏထသနာလို့ခေါ်တဲ့တပ္ပညုတဉာဏ်တော်ကြီးဟာအမြဲတမ်းရှိနေတယ် အလုံးသိတဲ့ဉာဏ်ကြီးဟာမြေရန်ရှိနေတယ်လို့ဟောခံပြောကြကြတယ်လက်ခတ်နဲ့လူတွေရှိတယ်လို့လက်မခတ်နဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ပေါ့တဘာဝအဖြစ်ကြည့်မယ်ဆိုရင်ဖြစ်နိုင်ကြအကြောင်းမရှိတာဘာတော့ဆိုရင်အိပ်ပျော်နေတော့တဲ့ဒီဉာဏ်ကြီးကရှိနေတယ်ဆိုတာကြတော့ဒါတဘာဝကိုလွန်ဆန်းသွားတဲ့သဘောဖြစ်သွားတယ်ပေါ့နော် အဲ့ဒီလိုသာဝရသူတို့အသိဉာဏ်ကြီးရှိနေတယ်လို့ပြောကြတဲ့အထက်မှာဂေါရမဗုဒ္ဓပွင့်လာတဲ့အခါကျတော့မြတ်စွာဘုရားကလည်းပဲအဲ့ဒီသာဝရသိနေတဲ့အသိဉာဏ်ကြီးသွားနေတော့ထိုင်နေတော့ရက်နေတော့လဲလျောင်းနေတော့အိပ်ပျော်နေတော့နိုးနေတော့သာဝရသိနေတယ်တပ္ပညုတဉာဏ်ရှိတယ်ဆိုတာလက်ခံသလားဆိုတော့ဂေါရမဗုဒ္ဓကတော့လက်မခံဘူးပြော ငါလက်မခံဘူးငါအဲ့ဒီညံမျိုးရှိတယ်လို့ငါလက်မခံဘူးဆိုအဲ့ဒါကိုကိုးကားပြီးတော့နိုင်ငံညာလူတွေကရှောင်းရောင်းမှားမှားရောင်းဝါလုပ်ပြီးတော့တပည့်ရညာရှိသလားလို့မေးတာကိုရသော်ပြလက်မခံတရောင်ရောင်ရေးချတယ်ပေါ့အမှန်ကတော့ဘာပါနေတော့ဆိုအိပ်ပျော်နေတော့ဆိုတာပါတယ်နိ ဒီပြောနေတော့အတိညာဆိုဘယ်လိုလုပ်ရှိနိုင်မှာတော့အဲ့နေပါတယ်ဆိုဘဝင်စိတ်ပဲဖြစ်မှာပေါ့နော်အဲ့ဒီယုတ်တိမရှိတဲ့ဇာတ်ကားကြောင့်မြတ်စွာဘုရားပယ်ချခြင်းပဲဖြစ်တယ်ပေါ့အဲ့ဆာဘိုက်ကိုဖတ်မိတဲ့ပုဂ္ဂိုလ်တွေကတော့မြတ်စွာဘုရားကိုယ်တိုင်ကတတတံသမိတံပစ္စုပ္ပတိတံညာနာတတနာပစ္စုပ္ပတိတံသာဝရရှိနေတဲ့အတိညာကြီးသူ့မှာမရှိဘူးလို့ပြောတာ အဲ့ဒါကိုကြည့်ပြီးမြတ်စွာဘုရားကတပည့်ညဉ့်ကြီးရှိတယ်ဆိုတော့လက်မခံဘူးလို့ဒီလိုဏိဂုံးဆွဲတဲ့ဇာတ်ရီကတော့မကံမှုမရှိဘူးပေါ့နော်တကယ်ကတော့ဉာဏ်ဆိုတဲ့သဘောဝတရားဟာအသုံးချလို့ရှင်သိတာလို့ဆိုလို့ပေါ့မျက်စိတောင်မှမိတ်တိုင်းဘယ်လိုလုပ်မြင်မှာမလို့ဖွင့်ကြည့်မှမြင်မှာပေါ့သဘောဝမှာ ဒါဆိုတာလေဒိအိမ်နဲ့ထဲထားရင်ဘယ်လိုလုပ်ခုတ်ဖြတ်နိုင်မှာတော့ဒါကလည်းပဲအသုံးချတဲ့အင်အားနဲ့ပေါင်းစပ်မှဖြတ်ဆရာရှိတာပြတ်လို့ရတယ်သူကသူနေရင်ဘယ်လိုလုပ်ပြမလဲဉာဏ်ဆိုတာလေသိကျင်လို့အသုံးချမှအလုံးလုံးမှာပဲဖြစ်တယ်ပေါ့အသုံးမချဘဲနဲ့အလုံးလုံးနေတယ်ဆိုတဲ့ညံဟာလောကမှာမရှိနိုင်နော်မရှိနိုင်သဘာဝလည်းမရှိနိုင်ဘူးတဲ့ အဲ့ဒါကိုညင်းပေ့ခြင်းသာဖြစ်တယ်လို့ကောသရမင်းကြီးရဲ့နန်းတော်ရောက်တဲ့အခါကျတော့ဆရာကြီး၆ဦးကတော့ဘုရင်ရှိမှတိတိဆိုင်ဆိုင်မိုးလဲမေးလိုက်တဲ့အခါမှာဝိလေကြောင့်မနဲ့ဖြေသွားကြတယ်။နော်ဝိလေကြောင့်မနဲ့ဖြေသွားတယ်။ မြတ်စွာဘုရားအလှည့်ရောက်တော့မြတ်စွာဘုရားနဲ့ဆုံတဲ့အခါမှာလည်းကောသရမင်းကြီးကဒီမိကုန်မိလိုက်တယ်အရှင်ဂေါရမယောဗုဒ္ဓလို့ဝန်ခံမှသလားဆိုတော့မြတ်စွာဘုရားကတိတိမမတ်နဲ့တိတိကြကြပွင့်ပွင့်လင်းလင်းဝန်ခံပြောကြပုံကတော့
ဒီဘုရားဆိုတဲ့အတုံးနှုံးနဲ့ခေါ်ပြောဆိုမယ်ဆိုရင်ငါ့ကိုပြောမှာပဲမှန်တယ်လို့ဘုရားဆိုငါပဲအစ်ဖဲငါ့ကိုပြောမှာဘုရားဆိုမှန်တယ်လို့ဒီလိုထည့်အောင်ပြောတယ်အဲ့တော့ကောသရမင်းကြီးကရှောချခြင်းနဲ့အနေနဲ့ပါပြောတော့အရှင်ဂေါရမဟာကုမသူတော်စင်ဘဝရဟန်းဖြစ်လာတာလည်းမကြသေးဘူး အသက်ရွယ်အားဖြင့်လည်းပဲငယ်နေသေးတယ်35နှစ်မှာဖျားဖြစ်လာတာဆိုတော့အသက်40လောက်ဆိုငယ်သေးတာပေါ့နော်အသက်ရွယ်အားဖြင့်လည်းငယ်တယ်ဟိုတကြီးဝါကြီးထေကြီးဝါကြီးတွေကတောင်သူတို့ဗုဒ္ဓလို့မေးတဲ့အခါမှာဝန်မခံရဲဘူးတဲ့အရှင်ဘုရားဘာလို့ဝန်ခံလဲမကျေနပ်တဲ့အနေနဲ့ထပ်မေးတော့ ရသဗျာကလိမ္မာပန္နစွာအချက်၄ချက်နဲ့နိုင်ရှင်ပြီးတော့ပြောလိုက်ချက်ကောသရမင်းကြီးကိုပါထဲသွင်းပြီးတော့ငယ်ပေမဲ့လို့အထင်မသေးတဲ့မူဆိုတာတွေကိုပြောတယ်။ဟောမီးဆိုတာပိုးစိပြူလောက်မီးလေးဟာ မျိုးရွာတွေကိုမလောင်းနိုင်ပါဘူးလို့အထင်မသေးနဲ့လောင်းစားနဲ့တွေ့ရင်မိဖို့မိဖွားလေးကနေစပြီးတော့မိတော့ကြည့်ဖြစ်သွားတယ်အဲ့တော့မိစွာနဲ့အထင်မသေးနဲ့အစိမ့်ရှိတဲ့မွေနဲ့ဒီမွေလေးကငငယ်လေးပဲရှိသေးတယ်ဘာမှမကိုက်နိုင်မှသေးပါဘူးမကိုက်တတ်သေးပါဘူးဆိုပြီးသွားပြီးတော့အထင်သေးပြီးတော့ မွေနဲ့သွားပြီးတော့မစော်နဲ့မကစားနဲ့မွေရဲ့အစိတ်ဟာလွန်ပြစ်တာနဲ့ပေါ့စိတ်တက်ပြီးသေးနိုင်နေမင်းသားလေးငယ်ငယ်ရောင်ပေးစုလေးနဲ့သွားပြီးတော့ဘာမှအာဏာမရှိဘူးထင်ပြီးတော့သွားပြီးတော့မကြီးစဲနဲ့တဲ့အာဏာရလာလို့ရှိရင်သူက မင်းပြင်းမင်းတန်းတင့်သွားစေနိုင်တယ်အရေးယူခံရတတ်တယ်ဒါကောသရမင်းကြီးရဲ့နှလုံးသားကိုထိအောင်ထည့်ပြောတာဟုတ်လဲဟုတ်တယ်နော်ထို့တူပဲနောက်ဆုံးမှာသူတော်စင်တမနာပုဂ္ဂိုလ်တွေကိုအသက်ငယ်သေးတယ်ဆိုပြီးတော့အထင်မသေးသေးဘူးလို့တရားဓမ္မသိတယ်အသိဉာဏ်အရာမှာကြီးတာငယ်တာနဲ့မဆိုင်ဘူး ကိုကျင့်တရားနဲ့ပတ်သက်တဲ့အခါမှာလည်းပဲအသက်ကြီးတာအသက်ငယ်တာနဲ့မဆိုင်ဘူးဆိုပြီးတော့ရှင်းပြအဲ့ပါကောသရမင်းကြီးကလက်ခံသွားတယ်ပေါ့နော်အဲ့တော့လောကမှာသူလည်းဖျားငါလည်းဖျားနဲ့ပြောကြတဲ့အချိန်မှာတမန်အဖြစ်အဲ့ဒီလိုအပြောတိုင်းလက်ခံရမလားဘုရားဗုဒ္ဓနိုင်ငံမှာခေါင်းကြီးတို့တွေငယ်စဉ်ကတည်းကဖျားဆိုတာ ကောရဝဘုရားကိုပဲလက်ခံထားကြတာဖြစ်တယ်အဲ့လိုလက်ခံထားတဲ့အခါမှာဖျားဟုတ်ကလားအစ်မန်ရောဟုတ်ကလားဒုကူးကွယ်နေတဲ့ဖျားဟာတကယ်ကိုသဗ္ဗညုတဉာဏ်တော်ကြီးကိုရပြီအမှန်တရားတွေကိုဟောလို့တရားဝါတွေကိုလမ်းမှန်ကိုဖော်ပြနိုင်တဲ့တည့်ရဖျားကတကယ်ဟုတ်ကလား လုံလောက်တဲ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တကယ်ဟုတ်ကလားစဉ်းစားချင်မှစဉ်းစားမယ်ဘုရားဘာသာတွေအနေနဲ့เนาะမစဉ်းစားကြဘူးမစဉ်းစားဘဲနဲ့မိယိုးဖလားအနေနဲ့အလွယ်တကူပဲလက်ခံလိုက်ကြတယ်လက်ခံလိုက်ကြလိမ့်မယ်လို့ထင်သို့တော့မြတ်စွာဘုရားလို့တကယ်တထစ်ချယုံကြည်ပြီးတော့လက်ခံဖို့ရအတွက် စစ်ဆေးရလိမ့်မယ်အကြောင်းရှာရလိမ့်မယ်အကြောင်းအကျိုးတင်ရောမှလည်းလူတွေကကိုယ်ဝယ်တဲ့ရွှေကြတော့မှတ်ကြောက်တင်ပြီးတော့ကြည်တယ်လေရွှေစစ်သလားမစစ်ဘူးလားအည်သွေးကောင်းသလားမကောင်းဘူးလားနော်အဲ့တိုင်းမဟုတ်ရင်ဘယ်သူမှဝယ်မှာမဟုတ်ရှေးဆိုင်နေရှေးမစစ်ဘူးသူကဝယ်မှာရွှေကြတော့အဲ့လိုစစ်ဆေးပြီးမှရွှေစစ်ပြီးရွှေမှန်ပြီးအည်သွေးပြည့်တယ်ဆိုမှ
ထိုက်တန်တဲ့ဝိကြည်တနာပြီးထို့တူပဲစိန်တို့ကြောက်တို့ဆိုတာလဲပြင်တိကြီးတို့အင်းကြီးတို့မဖြစ်အောင်စစ်ကြဆေးကြလားအဲ့လိုစစ်ပြီးတော့မှလက်ခံဖရာရောအဲ့လိုစစ်ပြီးမှလက်မခံတဲ့မူလားနော်ဖရာဆိုတာနဲ့ကိုယ်ွယ်လိုက်ကြမလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကနေ့မှတ်သားနိုင်ယူကြအောင် ဖျားအစ်တွေ့ဖို့ခြေရခံရမယ်ခြေရခံတဲ့နီးတွေကိုပြောဖျားအစ်ဟုတ်မဟုတ်ခြေရခံပြီးတော့ကြည့်ရဆိုလိုတာကစင်ခြေရတွေ့ရုံနဲ့ဒီစင်ကြီးဟာတကယ်ကြီးမားတဲ့ဆင်မြောင်ကြီးလို့လက်ခံလို့မရသေးဘူးတဲ့စင်ခြေရတွေ့ပြီးတော့ စင်ကောင်းကြီးထီအောင်တွေ့မှဆုံးဖြတ်လို့ရမှာပေါ့တချို့ကျတော့စင်ကောင်းကြီးတွေ့နေတဲ့ဆင်းရဆင်းချေရလိုက်ရှာနေကြတာလည်းရှိသေးတယ်เนาะခဏခဲ့စင်ကြီးမြင်နေပြီးမှခြေရာကြီးအောင်မယ်ဆိုပြီးတော့ခြေရာလိုက်ရှာအဲ့တော့ဆင်မတွေ့သေးခင်ကတော့ခြေရာခံရမှာတတ်သေးကြတယ်တွေ့ပြီးမှတော့ခြေရာခံတယ်မှမလို့တော့တာเนาะရသော်ပြန်ကိုယ်တိုင်ကဒီတုတ်တန်ကို ဟတ္တိပဒောပမာဆိုပြီးဟောတာရှိဟတ္တိပဒဆိုတာဟတ္တိဆိုတာဆင်းပဒဆိုတာခြေရာဥပမာဆိုတာနိုင်ရှင်ပြီးတော့ပြတာဆင်းခြေရာခြေရာခံပြီးတော့ဆင်းကြီးရဲ့အယွေအစားဆင်းရဲ့ပုံမှန်တဏ္ဍာန်ကိုလက်ခံကြရ ไล่ชาจาเชียร์นี่ไล่ပြီးတော့ဆင်ကောင်းကြီးတွေ့မှဆင်ဆိုတာတေးကြတယ်ဆိုတာဆုံးဖြတ်ကြတယ်အဲ့ဒါလိုပဲဖျားစစ်တွေ့ဖို့เชียร์ခံနေကိုမြတ်စွာဘုရားဟောတယ်ဒီတုတ်တန်လေးဖြစ်လာပုံကလည်းစိတ်ဝင်စားစရာကောင်းတယ်သူကတာဝတိမြို့ကပဲဇာနုသောဏိဆိုတဲ့ပုံနာကြီးอ่ะ ဇာနုသောဏိဆိုတာဘုရင်ရဲ့ယာဒူးကိုခေါ်တယ်လို့ဆိုတယ်ဇာနုသောဏိဆိုတဲ့ဘုရင်ရဲ့ပုရောဟိတ်ပုံနာကြီးကခန့်ခန့်နာနာနဲ့ရှေခေကတော့ဗောရမင်းနဲ့ကာကြီးတွေမရှိသေးဘူးမြင်းလဲကိုအလှဆင်ပြီးတော့စီးလေးစီးထားရှိတယ်မြင်းလဲဟာအကောင်းဆုံးပဲအဲ့ဒီခေတ်က မြင်းကိုစီးပြီးတော့လူတွေဟာကိုယ့်ရဲ့ချမ်းသာကြွယ်ဝမှုလူထင်ကြီးကြရတွေကိုပြလေးရှိကြတယ်။တထေးတကြွယ်တွေဟာမြင်းထားမြင်းလှဲကိုစီးပြီးတော့ပြကြတယ်။အဲဒီဇာနုသောဏိဆိုတဲ့ပုံနာကြီးကတလမှာတစ်ခါလောက်သူကမြို့ရှိုးပြတယ်။သူ့ရဲ့ချမ်းသာကြွယ်ဝမှုမြို့သူမြို့သားတွေကို ပြဒီတစ်ခါသူပါလှုပ်လာတော့ဆိုသူစီးတဲ့ယထာကဝေသားတွေနဲ့ကွတ်ထားတဲ့ယထာအဲ့ဒီယထာကိုဆွဲတဲ့မြင်းတွေကဆွဆွဖြူနေတဲ့မြင်းတွေအဖြူရောင်နေသူကိုယ်တိုင်ကလည်းခေါင်းပေါင်းနဲ့အဖြူဝတ်စုံကလည်းအဖြူ မြင်းတွေကိုအမတ်တင်ကြပေးတဲ့ကြာဘောကလည်းအဖြူအလုံးဟာလူတွေအားလည်းတဏှီတဲ့အဖြူရောင်ဝတ်စုံနေတဲ့သူ့အချမ်းရံပြိတ္တတွေလည်းအဖြူရောင်ဝတ်စုံအလုံးဟာဖွေးဖွေးလှုပ်သွားအဖြူရောင်ဝတ်စုံနေတဲ့တဏှီတဲ့ဝတ်ပြီးသူ့အိမ်ကနေထွက်မြို့ပတ်တယ်မြို့ပတ်ကြည့်ရှေးခေတ်က ချမ်းသာကြွယ်ဝတဲ့ယာဒုကုန်တိန်ကြီးတဲ့ပုဂ္ဂိုလ်တွေဟာသူတို့ရဲ့အရှိန်ဝါတစ်ခုအဲ့ပုံစံနဲ့လှဲ့လှဲပြီးတော့ပြလိမ့်ရှိတာတိုင်ကန်လှဲ့လှဲတယ်လို့ဒီလိုခေါ်တာပေါ့နော်တိုင်ကန်လှဲ့လှဲတယ်အဲ့ဒီလိုလှဲ့ရင်းကနေပြီးတော့မြို့တောင်ပဲပေါက်ရောက်တဲ့အခါမှာတောင်အရဲ့ဆူးဆူးကနေပြီးတော့ပြဝိတူလာနေတာ
Eri prabai kare tuye namega pilotika alu kor. Eri pilotika sore prabai ka siron chomba kani tu pianar. Piana viro miure guwenar. Sanu doni pouna jiga prabai ku lisare. Lisa di dwe chao sate viro tuga no consolata. Jatabo ane viro no konsete handa kudonu pong wisai no agesati tiwa. Tu tengan lele viro piare chengan lebe luri alo tenamena sire nile chema piara. Menesu ene iya matare luwa shidire li ari luri medui lai masolo nile ma piara. Ero nile ji tu dware lanyoma pilotika sore probai nieno pilotika probai ye enue ga wisa ena enue tamu enue neve name kondisi jare terusi handa kudonu pomo wisa eno age sedi tiwa tiwa tare ni ye ni sora nile che. Aku nilai cengi mana? Asyik udah wisaya na pegangnya jualan rumah, cengi buaya, nusa juga biolai deh, milai deh, elu milai deh kacar. Ido ko ah, bo agesami temenata kormata tandika. Tamana korma sore, yang korma siga ni biro tu langira wadu, sila di, ero siga provide ya le, yeso piagu lisa re buguri, pata amatu wi medu piagu cinyu jare lisa jare, yeso piagu pienyagu tima piu jare, tuwa le siro wanjonga ni biro, yeso piagu ne tui biro piangla rapsenu. Bea piana rong nu mi re ka ku be tamana korma ne dwe bi piana re lu pyo dwe bi piana eri ma sanu doni pouna ji a tham mi re dang ke minyati pou wisa no tamana ta korma ta pinya wiyatiya pandito minyi tu pyo lai de saka li a ha pyo rong so. Asyik wisai na blue tema dalele. Jangan korma ye. Lima cuanche mu ati pinya ye. Ji chenye petavi blue tema dalele. Pinya silu yusa badala. Asyik korma si duare suro. Asyik korma ye. Pinya ji chen a blue le. Pinya ji chen a blue le. Singorma u lisa taite pienya sire pienya sien lumia siusa badalar ai sakali ria ni tru sadar no elu mile de kajara kosa hampo kosa tamnata korma ta pienya widia yang sanita. Jangan korma ye, pienya yi cheng u tia la o, cendu ka pa mo le. Kamiya so fia gu, tu belau leza re sura piora. Jangan korma ye, pienya yi cheng u ti bu dwe, cendu ka pa mo le. Jangan korma pienya yi cheng a belau dainda mo le. Pama te kama le piora, ngaga pa mo le, tuga pa mo le. Nah, ngai yi chene yang korma ye pinya uti nai ba bla du tu piora no kosa hambo chenuka pelu sentang mule yang korma ye pinya yi chenga yo pelu sentang mule solure de benga di
ตุเส้นเนี่ยยังกรมะเนี่ยปัญญาอีเชิงก็ไม่ได้ไหนมูลุเปียวจ้ะเนาะอ่างาบามุติยะมาเลยดิโลสุดเลยงาเป็นลูกต่อลูกตีไหนมาเลยดิโลหามิวยังกรมะเนี่ยปัญญาอีเชิงก็งาบามุติไหนมาเลยเปียวปิรตัวต่อปินูนะตาริโตยีกว่าตมนะตะกรมะตะปัญญาวิริยะสายะสันนิยะ ยังกรมะกูปัญญายังกรมะเยปัญญาอีเชิงกูตีเถปกุหายังกรมะลุปกุหาเวตีไหนมาปอเฮาเดมิมุตองนี้กูไตญิมิมุตองนี้เราเมญเนวะลุงลุอะมาปอไตเสียลุอะมาปอวะลุงนี้ก็ตีๆนี่มิมุตองก็อเมญนี้บะลุลุไตมะเดเนาะตุญีมาตาไตลุยามาปอ ที่ใดจี้บลาวเมญน่ะเลยสิตุลาวเมญเนี่ยปิสิเนี่ยเวไตลุยาเมญเนี่ยไตปอเลยตุลาวเมญเนี่ยอย่าเนี่ยเวไตลุยาเอ้อยางกรมะเยปัญญาอี้ชิงโหตีปูสิตุลุปัญญาสิมายางกรมะเยอี้ชิงโหตีมาปอจนุลุลุก็บลาวบลาวตีหน่ายมาเลยตะอะดุผิไล่ได้สกาเนาะ ฉันนึกดูลูกกับลูกพี่เรายังกรมะเยอี้ชิงโหตีหน่ายมาเลยสรุปสันนิธุนิปุณณะจีก็อ๋ออศีวิสัยนะยังกรมะกูตะแก่กูเมี้ยเม็ดเสกะลุงนี่เนี่ยอะต้องฉะพี่กูกูเน่งฉะพี่ยังกรมะกูอะก้องซง ชิมวันนะกูเด้ยางกรมะกูตาเนี่ยเต็มพี่แล้วชิมวันไล่ถ่าไปลูกเปล่าไล่ได้คําว่าพระไบกับอาเปลี่ยนเปล่าร้องซะจนุกกะบ่หมู่เปลือกเส้นเนี่ยหมู่ยางกรมะกูฉิจุหน่ายมาเด้เด้เนาะยางกรมะกูฉิจุแม้ปกุหาตุ้ยไอ้ยีเชิงก็ตาล้วยพี่แล้ว ဘယ်သူမှသူ့ကိုတိုင်တဆရာငါနဲ့ငါသာနှမ်းဆရာလို့ဆိုတာလို့ပေါ့เนาะပညာရှိတဲ့ပုဂ္ဂိုလ်ဟာသူ့ဟာနဲ့သူပဲတိုင်လို့ရတယ်သူ့ရည်ချင်းနဲ့ပဲသူပြောလို့ရတယ်ကျွန်ုပ်အနေနဲ့အလားမမီဘူးချိမွန်းတယ်လို့တောင်ပြောဆရာမလိုပါဘူးတဲ့ရဟန်းတော်မကိုချိမွန်းတယ်ဆိုတာသူ့ရည်ချင်းကပဲသူ့ကိုထုတ်ဖော်မှာပါတော့ကမှာ ဒီနှုတ်နဲ့ထုတ်ဖို့ပြောတဲ့အရေးချင်းအမှန်ဟုတ်ချင်မှာဟုတ်တော့เนาะအရေးချင်းဆိုတာမျိုးကသူ့ဟာသူပြလာတာလူရဲ့လူရဲ့အရေးချင်းစိန်ကောင်းကြောက်ကောင်းတွေရဲ့အရေးချင်းကလည်းစိန်ကောင်းကြောက်ကောင်းတွေမှာရှိပြီးသားပဲတဲ့မကြောက်တင်နေဆိုတာအပြင်ဘက်ကဟာနဲ့ကြည့်တာအမှန်သူ့မှာအရေးချင်းရှိပြီးသားเนาะမကြောက်တင်ကြည့်လို့သူဟာအရေးချင်းတက်လာတာမဟုတ်ဘူးအရေးချင်းသူ့ဟာသူရှိပြီးသား เอ้อล่ะโยยังกรมะตุฉิจุมาฉิจุไดเดกုံเนี่ยปี่ดาหมอบพูเด้ตัวตุกูนโกเด้ฉิจุเสียได้ปี่นี่เด้ปู่กูนโกเด้ก็ชวยอสิจอกอสิขึ้นนี่ล่ะมาจอกเต็นไลมาชวยสิตัวดาหมอบพูลูกตุเปียวเจนเด้สกาเว้เนาะดาบัดนั้นลีเนี่ยเด้ตัวอะต้องนี่ดิโตไปแล้วเนาะยังกรมะปะตัฏฐะปะตัฏฐะ သူ့ရည်ချင်းတဲ့သူချိမွမ်းတာပါကျွန်တော်လူလူကဘယ်လိုလုပ်ချိမွမ်းနိုင်မှာရောချိမွမ်းတယ်လို့ဘယ်လိုလုပ်ပြောနိုင်မှာရောတနည်းအားဖြင့်အဓိပ္ပာယ်ဖွင့်စားတာရဟန်းတော်မှာချိမွမ်းခံရတဲ့ပုဂ္ဂိုလ်တွေကထပ်ဆင့်ချိမွမ်းတဲ့ပုဂ္ဂိုလ်ပါလို့ဆိုလိုတယ်ချိမွမ်းခံရတဲ့ပုဂ္ဂိုလ်သူဆိုလိုတဲ့အဓိပ္ပာယ်ကကောသလတိုင်းကလူတွေက ကောသလမင်းကြီးကိုချီးမွမ်းကြတယ်မကရတိုင်းကလူတွေကပေမိတာရမင်းကြီးကိုချီးမွမ်းကြတယ်ကိုခေါင်းဆောင်ကိုချီးမွမ်းကြတယ်နတ်တွေကတရားမင်းကြီးကိုချီးမွမ်းတယ်ပြမတွေကလည်းမဟာပြမကိုချီးမွမ်းတယ်ဆိုအားစုသူဟာနဲ့သူအလိုချီးမွမ်းအဲ့ဒီလူချီးမွမ်းခံရတဲ့ကောသလမင်းကြီးကဘုရားကိုချီးမွမ်းတယ် ချီးမွမ်းခံရတဲ့ပေမိတာရမင်းကြီးကရသော်ပြားကိုချီးမွမ်းတယ်အဲ့တော့ချီးမွမ်းခံရတဲ့ပုဂ္ဂိုလ်ရဲ့
ปกุริชิมวันขันยะได้ปกุวะชิมวันเนี่ยพยาหลุดรู้สรุปเลยป่ะเนาะเออชิมวันกับปกุริก็นี่ภิโรชิมวันเนี่ยพยาซอตู่ชิมวันไม่ปกุวะตะมันปกุริอ่ะชิมวันน่ะไม่รู้ซะไอ้เบเนี่ยที่ปิโดติกะซะระบายกะอะไรเปล่าล่ะปัตตัฏฐะปัตตัฏโฑวะโตปุงโกรโมติฏโฑเทวะมนุษย์ตานะลูกฤณัตติเดมา ตะแกกูอเมญญะส่งปกุบาเด้ชิมวันขันยะเด้ลุเมนนะเมนเปมาเมนนี่เยชิมวันหมู่ขันยะเด้ปกุบาโตสรุปเลยเอ้อหลุเปล่าไล่เด้คาจาတော့ดาตรุณอุด้วยส่งพี่တော့ขณะเล่ยับไปสกาเปล่านี่จาราเนาะสกาเปล่านี่เด้สานุตนนี่ปุญญายิก็บาเปล่าတော့ซะ อาศัยวิสัยนาเป็นรู้อาจารย์ดูฤดูตุ้ยพี่รอยางกรมะปอมาทีลูจิญูสิทธิ์ผิดตาลงเนี่ยบ้าจังยางกรมะโหตะหลอกจิเทนจิยะตะเลยบ้าจังยางกรมะโหตะหลอกจิญูยะตะเลยตุเปียวได้สกาฤดูก็อลงกูจิญูราตุเนี่ยอลังไม่มีรู้สุดะไอ้เด็บเนี่ยเปียวไปฉิมวนาผิดลูตะหลอกฉิมวนาบ้าจังฉิมวนาลง โซเรคําพระไบกะပြောတယ်ဥပမာတစ်ခုပြောပါမယ်တဲ့သူချိမနာတခြားเจ้าညောင်မဟုတ်ဘူးတဲ့လောကမှာစင်နေပေါ်တဲ့စင်တော်တဲ့မှာဝင်ပြီးတော့စင်နေအเจ้าကိုကောင်းကောင်းသိတဲ့စင်ဆရာတယောက်ဟာစင်ပေါ်တဲ့စင်တော်ကြီးတဲ့ကို တော်ကြည့်တဲ့ကိုရောက်သွားတယ်အဲ့လိုရောက်သွားတဲ့အခါမှာသူဘာတွေ့လဲစင်နေပေါ်တဲ့တော်ကြီးတဲ့မှာခြေအားကြီးတစ်ခုတွေ့တယ်စင်ခြေအားကြီးတစ်ခုတွေ့တယ်အတော်ကိုကြီးတဲ့စင်ခြေအားကြီးတွေ့တယ်အလရကလည်းပဲကြီးတယ်အနံ့ကလည်းပဲကျယ်တယ်အဲ့လိုစင်ခြေအားကြီးတစ်ခုတွေ့တဲ့အခါမှာတဲ့ ဆုံးဖြတ်ချက်တစ်ခုဖြတ်လိုက်တယ်ဟာအတော်ကြီးတဲ့ဆင်ကြီးပဲဆင်ချေရကြည့်လိုက်တာနဲ့သူကဒီဆင်ကြီးကအတော်ကိုကြီးတဲ့ဆင်ကြီးပဲလို့ဆင်ချေရမြင်လိုက်တာနဲ့ဟာဒီဆင်ကြီးကအကြီးကြီးပဲလို့ခြေရကြည့်ပြီးတော့ပြောတာလောကလူတွေလည်းကြည့်နေခြေရတစ်ခုကြည့်လို့ရှင်ဟာ ခြေရကြီးကအကြီးကြီးအကောင်ကြီးကတော်တော်ကြီးမှာပဲဆိုတာဆုံးဖြတ်ကြတာပဲလေသူလဲဆင်ခြေရကြီးကိုကြည့်ပြီးတော့ဒီဆင်ကြီးကအလွန်ကြီးမားတဲ့ဆင်ကြီးပဲလို့ဆုံးဖြတ်တယ်လို့ပဲတဲ့ဒီကျွန်ုပ်ကလဲဂေါရဝဘုရားနဲ့ပတ်သက်ပြီးတော့ခြေရနဲ့အလားသဏ္ဍာန်တူတဲ့အချက်၄မျိုးခြေရ၄ခုကိုတွေ့ထားပါတယ်တဲ့ဒါကြောင့်မို့ သစ္စာပြဘောမှာသူဟာအလွန်လေးစားခြင်းကြီးနိုးခြင်းမြတ်နိုးခြင်းဖြစ်တာပါတဲ့အကြောင်းမဲ့မဟုတ်ပါဘူးရဟန်းဂေါရမရဲ့အသိဉာဏ်နဲ့ပတ်သက်တဲ့ခြေရ၄မျိုးကိုသူတွေ့ထားတယ်ဆင်းကောင်မှာဆင်းရဲခြေရ၄ခုရှိလို့သူကလည်းဒီပုံစံမျိုးဥပမာပေးတာပဲဖြစ်လိမ့်မယ်နော်အဲ့ဒီ မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့ခြေရခံလိုက်တာသူ၄မျိုးခြေရခံမိပါတယ်ဆိုပြီးတော့ဒီမြတ်စွာဘုရားဒီခြေရတွေကိုကြည့်ပြီးတော့သမ္မတံဗုဒ္ဓဝတ္တသောဘဂဝါမြတ်စွာဘုရားဟာတကယ်ကိုအမှန်အကန်တရားဓမ္မတွေကိုကိုယ်တိုင်သိတဲ့ဗုဒ္ဓအစစ်ဖြစ်ပါပေတယ် သူဟာတော်တမ်းမို့သူဟောတဲ့တရားလည်းအမှားမရှိတဲ့တရားပဲဖြစ်ပါတယ်သုတ်ပတိပန္နောဝတ္တသာဝကတန်ကိုတတဗကဝတောသာဝကတန်ကိုအဲ့ဒီမြတ်စွာဘုရားရဲ့တပည့်တွေဟာလည်းပဲလုံးဝမှတ်ကနဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေပဲလို့ယရဏ၃မှတ်နဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချနိုင်တယ်ဒီအချက်၄ချက်ခြေရာကိုကြည့်ပြီးတော့သူဟာ ဖရာအစစ်တရားအစစ်တန်ခါအစစ်ဆိုတာကိုယရဏ၃ပါးရဲ့အစစ်အမှန်ကိုသူသိရှိတာဖြစ်ပါတယ်အရင်မဲ့မဟုတ်ဘူးဒီဒ
ที่พระไปกันเนาะพระองค์ก็ดูดีโลจีนอยู่ล่ะฮะยังไม่มาพูยะสอบยานเนี่ยปัตติปิรอพระอัศสุรตุเลขันยงจีล่ะฮะหอริเชียจีเลกุตุตรีถาลงไปเด้อสอบิไอ้เชียจีเลกุบอกได้คําว่ารู้บอกตรงสอบตุ๊ยะอึดจุญญะกรอมเมสอบยาป่นละลุ ทีตะตะคุขี้จั่วတော့มั้ยตรีนี่ก็จุติ่นပြီးတော့ပြတ်နှံ့ကောရမဘုရားကြွလာလိမ့်မယ်တမဏကောရမလာလိမ့်မယ်ဆိုတာအိန္ဒိယနိုင်ငံမှာရှိတဲ့စနဗရတိုင်းကြီးသောလတ္တတဆက်၆တိုင်းကလူတွေဟာစိတ်ဝင်စားနေကြနော်စိတ်ဝင်စားလဲမန္တလေးလာမယ်ဆိုမန္တလေးကလူတွေစိတ်ဝင်စားမှာပေါ့နော် ສັງຄົມໄດ້ຕົວຍັງບໍ່ໄດ້ຫັ້ນລູກແຊ່ວຫນາເອລູໄດ້ດີຕາອະຕິອະຕິມາຊິຈະແດ່ລູດີຫາກໍມະພຸດທະພະຍາຈ້ວລະໄລແມ່ເບນິເບຍແລະລະໄລແມ່ສໍສິດວິນຊາຈາຕາມະປຸກກຸລີກໍຕ່ວຍຈິນແນ່ຜູ້ຈິນແນ່ກະໂຣຈິນແນ່ທີໄສລောက်ແບບຊິແດ່ເອີ້ເຈແມ່ອະຕິຍັນຈွယ်ວ່າແດ່ປຸກກຸລີຢາລູຈີແດ່ປຸກກຸລີກໍ ကောရမဘုရားနာမည်ကြီးလာတယ်စัญญနဲ့မိဂုံးနေမေးမယ်ဆိုရင်အတူတရားလည်းပါသေးတယ်เนาะဘုရားဟုတ်မဟုတ်တကယ်အရေးချင်းရှိတဲ့ပုဂ္ဂိုလ်ဟုတ်မဟုတ်သိချင်ကြဒါကြောင့်မို့ဒေသတစ်ခုသွားပြီးဆိုရင်အေးဒေသကိုအုပ်ချုပ်တဲ့ခတ္တိယဆိုတဲ့ပညာရှိတွေခတ္တိယပဏ္ဍိတ်လို့ခေါ်တဲ့မင်းမျိုးမင်းနွယ်တွေကပညာရှိပုဂ္ဂိုလ်တွေဟာ จุติญปิสิญญะเดกอรวะพุทธะลายดิเมโกนี่เมเมสุเมโกนปุสสาดิจุติญปัญญาเดเอรันลุจุติญปิสิญทาเดเมโกนี่อะนิเนอะลาลากะนี่บิอะมิโสงเนียงาดิโลเมยินตุเบลุภีเมเบลุภีเบลุเปลี่ยนพี่รอถ้าก้าวเมสวาดิกะอะสะ မြတ်စွာဘုရားကိုပညာစမ်းညင်တဲ့မိဂုံးတွေအများကြီးဆင်ထားကြတာသူတို့ကဒေသတစ်ခုရောက်တိုင်းရောက်တိုင်းအဲ့လိုစောင့်ကြိုနေကြတာမိဂုံးတွေနဲ့အေးမြတ်စွာဘုရားတကယ်ကြွလာလို့ပိဋကတ်ကြီးကခေဟုကျိုးဆိုလို့မြတ်စွာဘုရားကအဲ့ဒီပိဋကတ်ကြီးကိုတရားဟောတယ်ပိဋကတ်နဲ့ဆုံးတွေ့ပွဲမှာတရားဓမ္မတွေကိုဟောပြောတယ်ဆုံးမှာ အဲ့လိုတရားနာလိုက်ရတဲ့အခါမှာခုနမေကွန်မေးမယ်လို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကကုတ်သွားကြမေးတော့ဘူးမြတ်စွာဘုရားကိုမေကွန်နေနဲ့မေးမယ်ဆိုပြီးတော့လှုပ်တဲ့ပုဂ္ဂိုလ်တွေကမေးလို့စိတ်တွေခံသွားပြီသူတို့မေးမဲ့ဟာတွေကအပေါ်စားတွေဖြစ်သွားတယ်ခေါ်လိုက်တဲ့တရားတွေကိုနာလိုက်တာနဲ့မမေးရဲတော့ဘူးတချို့လည်းမမေးရဲပဲနဲ့ကြောက်သွားတယ်အဲ့ဒီမှာ ထေရသာဇာကြီးကအကြောင်းပြထားတာပါပြထားတော့ဆိုယသောဗျာကဘေးကြွပြီးတရားဟောဟောတဲ့တရားနာပရိသတ်ကြီးကိုမေတ္တာဖြန့်ပြီးတော့ဟောတယ်မေတ္တာပို့ထားတယ်ပေါ့အလုံးချမ်းသာကြပါစေတရားဓမ္မအတိရကြပါစေလို့မေတ္တာပို့မေတ္တာစိတ်နဲ့လွှမ်းခြုံထားတဲ့အခါကျဘေးသာအလုံးပေါ်မြတ်စွာဘုရားဟောလိုက်တဲ့တရားပေါ်မှာကျင့်နှက်သွားကြတယ်သူတို့ ရန်လုံးမဲ့ပုဂ္ဂိုလ်တရားမှမရှိတော့ဘူး။နော်မေးမယ်စัจ္ကျင်မဲ့ပြောမယ်ဆိုပုဂ္ဂိုလ်တရားမှမရှိ။အဲ့လိုမေတ္တာတတ်နဲ့လဲဟောတယ်။ဟောလိုက်တဲ့တရားလဲအကြောင်းနဲ့အကျိုးနဲ့စိတ်နေအောင်ရှင်းပြမဝင်အောင်ဟောထားတာဆိုတော့အဲ့ဒါတွေကိုနားလဲရတဲ့ပုဂ္ဂိုလ်တွေကအသိဉာဏ်တွေပိုးပြီးတော့ကိုမသိတာတွေသိလာတယ်။သိပြီးသားတွေပိုရှင်းသွားတယ်ဆိုတဲ့အခါကျ မေကွန်လေးတွေအသာပြန်သိမ်းပြီးတော့မြတ်စွာဘုရားကိုဗုဒ္ဓံသရဏံဂစ္ဆာမိဓမ္မသရဏံဂစ္ဆာမိဆိုဘုရားကိုယ်ဝယ်စိတ်ကထားကိုရှောက်ကြပြီးတော့ဒီတိုင်းပြန်သွားကြတယ်။ဘယ်သူမှမေကွန်နေမှာမေးဘူးတဲ့။အဲ့ဒါခြေရာတစ်ခုပဲတဲ့။အဲ့ဒါလို့ခတ္တိယပန္ဒိတ်လို့ဆိုတဲ့တကယ်ပညာရှိတွေကမြတ်စွာဘုရားကိုမေကွန်မေးမယ်ဆိုပြီးနားတဲ့လူတွေကမမေးဘဲနဲ့ကျင့်တတ်ပြီးပြန်သွားကြတာဟ
pi do tu ha som pya da ba lu pya
ตะมันปุคคมหมอบูจิตะเกดิฐิเจปัญญาสิริยะสาวิเมโกมะเมเยรอบูสอตัวพระญาติญาณโหตุคัมมันเปาะจาโลยาตัวเนาะโทตุเวคัตติยะปันเดโลสุเรทีอะเมโกะลูฤตาบ่ฮู้โทเขกะวีระจังงานโหตินยูนิจาเรเปมนะมิวโยกะเปมนะปันเดโลสุเรปุคคุริยะแลเวจิตัยเม မိဂုံနေမိဖို့ဉာဏ်ရထားကြတယ်တရားဝဲလာတရားနာလိုက်တဲ့အခါကျင့်တတ်ပြီးဘယ်သူမှမမေ့ဘူးဥပဒကအဖြစ်ခံယူပြီးအိမ်ပြန်သွားကြတယ်ဂါဟပတိပန္တိလို့ခေါ်တယ်တမန်ဂုံနေဂုံယောင်းဂုံဝဲလုပ်ပြီးတော့စားတယ်တမန်ပုဂ္ဂိုလ်တွေဟာလည်းပဲဒီတိုင်းပဲသူတို့ထဲမှာခတ်ဆွဆွာပညာရှိတဲ့ပုဂ္ဂိုလ်တွေဟာလည်းပဲ ကောရမဗုဒ္ဓလိုက်မိဂုံနေမိမယ်ဆိုပြီးတော့ပြင်းစင်လာခဲ့ကြတာတရားလေးလည်းနာပြီးတော့ဘယ်သူမှမမေ့တော့ဘူးပြန်သွားကြတယ်အဲ့ဒါဟာကြီးမားတဲ့ခြေရာကြီးတွေကိုတွေးရှိခြင်းပဲအဲ့ဒီအချက်တွေကိုကြည့်ပြီးတော့သူဟာကောရမဗုဒ္ဓရဲ့ပညာအရေးချင်းကိုအကဲခံမိပါတယ်ဒါကြောင့်မို့ကြည်ညိုတယ်နောက်ဆုံးတစ်ခုကဘာတော့ဆိုရင်လူတွေရဲ့အတိုင်းဝိုင်းထဲမှာ လူလောကမှာခတ္တိယဆိုတဲ့မျိုးရိုးကတစ်ခုပြမနာဆိုတဲ့မျိုးရိုးကတစ်ခုဝိတ္တဂါပတိဆိုတဲ့မျိုးရိုးကတစ်ခုလို့မျိုးရိုးနဲ့ဒါနောက်ဆုံးမျိုးရိုးကတော့ပညာရှိခဲတယ်ပေါ့အောက်တန်းစားမျိုးတွေဆိုအဲ့တော့ 14ဓာတ်ဆုပ်ပြီးတော့မမနာတွေနဲ့မေးမယ်တကယ်ကဲလှုပ်ပြီးလာကြတဲ့ပုဂ္ဂိုလ်တွေဟာတရားဝဲလာပြီးတရားနာလိုက်တာနဲ့တပြိုင်နက်မိဂုံးနေ့ပြန်သိမ့်ပြီးတော့မမေးကြတော့ဘဲနဲ့မြတ်စွာဘုရားရဲ့တပည့်အဖြစ်ခံယူသွားကြတယ်ဥပဒကဖြစ်ခံယူသွားကြတယ်နောက်တစ်ခါဘာသာတရားကိုလိလိဟောပြောပြီးတော့နေကြတယ်တမနာဆိုတဲ့ပုဂ္ဂိုလ် အခုခေတ်မှာတော့တမနာရှင်ယဟန်ဆိုဘုရားဘာသာယဟန်နေတယ်ကိုတမနာလို့အဲ့ဒီခေတ်ကတမနာဆိုတာအများကြီးပဲเนาะဘာသာတရားခုနကပြပိုက်တွေကအစတမနာအုပ်စုလို့ခေါ်ထင်တာတဲ့တမနာဆိုတာဘာသာမျိုးစုံလို့ပဲပြောရမှာဖြစ်တယ်เนาะဘာသာမျိုးစုံဘာသာစုံကပုဂ္ဂိုလ်တွေကလည်းပဲဒီတိုင်းပဲ ကောရမဗုဒ္ဓနဲ့တွေ့ရင်မေးမယ်ဆိုပြီးတော့ဘာသာဆုံးသူတို့အယူဆမျိုးစုံနဲ့မြတ်စွာဘုရားကိုမေးဖို့မောင်းတင်လာတဲ့ပုဂ္ဂိုလ်တွေကလည်းပဲတရားပွဲကိုရောက်ရှိလာကြတယ်အဲ့ဒီတရားပွဲရောက်ရှိလာပြီးတော့တရားနာလိုက်တဲ့အခါမှာသူတို့သိထားတဲ့အသည့်တွေနဲ့မြတ်စွာဘုရားဟောလိုက်တဲ့တရားတွေနဲ့ မြတ်စွာဘုရားဟောတဲ့တရားကအမှားအယွင်းမရှိအကြောင်းနဲ့အကျိုးနဲ့ညစ်ပြီးတော့တေချာဟောတာသူတို့သိထားတာတွေကလွဲချော်နေလွဲချော်ပြီးတော့မမယွင်းတကယ်ကိုတန်တရားဝုကလွတ်ချောင်းထင်ပြီးတော့လှုပ်တာတွေကတန်တရားဝုကမလွတ်နိုင်တဲ့အကျင့်နှိမ့်မှန်သိသွားတယ်မြတ်စွာဘုရားဟောတဲ့မဂ္ဂင်၈ပါးအကျင့်တရားသိတာလဲတန်တရားဝုကလွတ်နိုင်တဲ့အကျင့်ဖြစ်တယ်ဆိုတာကို ယေရှုဗျာတရားနာလဲရတဲ့အခါမှာသူတို့ဟာအတိတရားအမှန်တရားကိုရရှိပြီးအဲ့ဒီချိန်မှာသူတို့ဘာဖြစ်သွားတော့လဲဆိုတော့တရားနာလဲရတဲ့အခါမှာသူတို့ဟာအသိဉာဏ်တွေဖြစ်သွားပြီတော်သေးတယ်တော်သေးတယ်ငါတို့ဒီလာမိလို့နှုတ်ဆိုရင်ငါတို့ဟာအပင်ငယ်ရဲ့မှာဒုက္ခပွဲကြီးနဲ့ရင်ဆိုင်ရတော့မလို့ကံကောင်းလို့ဒီလာမိတာကံကောင်းလို့ သူတို့သိတဲ့အသည့်တွေကိုအဟုတ်လို့ထင်ပြီးတော့အထင်ကြီးပြီးကိုကျင့်တဲ့တရားကိုတကယ်တရားစစ်တရားမှန်ထင်ကိုယူဆတဲ့အယူဆတွေကိုတကယ်အယူဆအစစ်မှန်ထင်ပြီးတော့ဆွဲလန်းပြီးငါတို့ကောနေကြတာအခုကောရမဗုဒ္ဓဟောလိုက်တဲ့တရားကိုနားလဲရမှငါတို့ကအစစ်မှန်ကိုသိရတယ်ပျက်စီးတော့မလို့ကံကောင်းလို့ကံကောင်းလို့ဆိုပြီးသူတို့ဟာနောက်ဆုံးမှာမေကုံမေဖို့အသာထား
ญาติสาวพระญาติเต้ามาญาติตะบี้เราสิญญาญาติตาตนะဝင်ပြီးတော့တပည့်အဖြစ်ခံယူပြရစေဆိုဘာသာတရားတွေပြောင်းညာတဲ့เนาะဘာသာကပ္ပုကူပြောင်းကုန်ညာဘုရားဘာသာအဖြစ်ခံယူဘုရားဘာသာယဟန်အဖြစ်ခံယူကြပြီးတော့တရားတော်ကကျင့်ကြံကြိုးကိုအထောက်ကြတယ်ပေါင်းလိုက်တော့ဒီ၄ချက်ပဲဒီချက်အကြီး၄ခု ခန္ဓာပန္ဒိတ်တွေကမမေ့ရဘူးပြမနာပန္ဒိတ်တွေကမမေ့ရပဲနဲ့ခြေနဲ့သွားကြတယ်ဂါပတိပန္ဒိတ်တွေကလည်းပဲမိဂုံးနဲ့မမေ့ပဲနဲ့မြတ်စွာဘုရားကိုခြေနဲ့သွားကြတယ်တမနာပန္ဒိတ်လို့ခေါ်တဲ့အယူမျိုးမျိုးရှိတဲ့ပုဂ္ဂိုလ်တွေကလည်းသူတို့တသက်တုံးစွဲကင်ထားတဲ့အယူဝါဒတွေကိုစွန့်ပြီးတော့ကောရဝဘုရားရဲ့အယူကိုလက်ခံကြတယ်ဆို ဒီကြီးမားတဲ့ဆရာကြီး၄ခုကြည့်ပြီးတော့ဩဒီမြတ်စွာဘုရားဟာတကယ်တမ္မတံဗုဒ္ဓပဲဂေါတမဘုရားဟာတကယ်တမ္မတံဗုဒ္ဓဖြစ်ပါပေတယ်သူဟောတဲ့တရားဟာတကယ်တွက်ခတာဖြစ်ပါပေတယ်သူရဲ့တပည့်တော်ကသည်တကယ်သုတ်ပတိပန္နမှန်ကန်တဲ့အခြင်းကိုကျင့်ပါတယ်လို့ဒီလိုသူတို့ဟာလက်ခံယုံကြည်လာကြတယ်ဆိုတာကိုသူကိုယ်တိုင်တွေ့ရှိတယ်သူကိုယ်တိုင်တွေ့ရှိသွားတယ် เอ่อน่ะกูจี้ပြီးတော့ဂေါရဝဘုရားရဲ့အရှိချင်းကိုသူဟာအကဲခတ်ပြီးတော့မြတ်စွာဘုရားပုံမှာကြီးညိုခြင်းမျက်နှိုးခြင်းလေးစားခြင်းနဲ့ရံမြတ်စွာဘုရားကိုအမတမ်းမှာဟိုကြီးညိုမျက်နှိုးစွာလက်ခံတယ်ဆိုတာကိုပြောပြအဲ့ဒီကြတော့သာနုတော်နိပုံနာကြီးက ခုနကတည်းကသူကမြင်လဲပေါ်ကနေပြီးတော့စကားပြောတာပရပိုင်နဲ့သူနဲ့စကားပြောနေကြတာဒီလိုပြောလဲပြီးရောမြင်လဲပေါ်ကဆင်းတယ်ဆင်းပြီးမြတ်စွာဘုရားရှိတဲ့ဘက်ကိုလက်အုပ်ချပြီးတော့နမောတတဗဂဝတောရဟတောသမ္မာသမ္ဗုဒ္ဓတာဆိုပြီးတော့၃ချိန်မြတ်စွာဘုရားကိုကြောတယ် သာဓုသောနိဆိုတဲ့ပရောဟိတ်ပုံနာကြီးကပီလောဒိကပရပိုင်ရဲ့ပြောဆိုတဲ့စကားရဲ့အဆုံးမှာမြင်လဲပေါ်ကဆင်းပြီးတော့မြတ်စွာဘုရားကိုကြောတယ်ကြောပြီးတဲ့အခါမှာသူ့ရဲ့တောင်းတချက်ကိုဖော်ပြဘယ်သောခါများငါမြတ်စွာဘုရားထံစိတ်ကပ်ပြီးတော့မြတ်စွာဘုရားနဲ့တွေ့ဆုံစကားပြောရပါမလဲမျောလင်းနေမြတ်စွာဘုရားနဲ့တွေ့ချင်တယ် အဲ့လိုသူတောင်းတပြီးဒီနေရာမှာတခန်းရက်သွားပြီးနောက်ပိုင်းကဆက်ပြီးတော့မြတ်စွာဘုရားနဲ့သူတွေ့တယ်မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားစီသွားတွေ့တယ်ပေါ့နော်သွားပြီးတော့ကြောတယ်စေရွန်ကြောင်းဘက်ကိုခီးဆက်ထွက်သွားပြီးမြတ်စွာဘုရားနဲ့သွားတွေ့တယ်သွားဖူးတယ်အဲ့ဒီအချိန်မှာပီလောတိကပရပိုင်နဲ့သူနဲ့ စကားလက်ဆုံးကြခဲ့ပုံနေအားလုံးအစဆုံးပြန်ပြီးမြတ်စွာဘုရားကိုရှောက်တယ်။နော်ရှောက်တော့မှမြတ်စွာဘုရားကပီလောဒိကပြပိုက်ပြောတဲ့ခြေရာကြီးကအလွန်ကြီးလို့ဆင်ကောင်းကြီးကိုမမြင်သေးပဲနဲ့ဆင်ခြေရာကြည့်ပြီးကြီးလိုက်တဲ့ဆင်ကြီးလို့ဒီလိုဆုံးဖြတ်တာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒါဟာ ဆင်ခြေရာကြည့်ပြီးတော့ဆင်ကောင်းကြီးကိုဆုံးဖြတ်တာမမှန်သေးဘူးတဲ့မပြည့်စုံသေးဘူးမပြည့်စုံသေးဘူးတဲ့ဘာကြောင့်မပြည့်စုံသေးတာတော့ခြေရာကြည့်ပြီးဆုံးဖြတ်ရုံနဲ့ဒီဆင်ကြီးကြီးတယ်လို့ပြောတာမမှန်သေးဘူးတဲ့ယသော်ဗျာတခုချင်းကိုရှင်းပြတယ်တောအုပ်ထဲမှာဆင်းနေအမျိုးမျိုးရှိတယ်တဲ့နံပါတ် 1 ဆင်ကောင်ကဝါမဏိကာဆိုတဲ့ဆင်မတွေရှိတယ်ခြေရာကြီးတွေအကြီးကြီးတွေဒါပေမဲ့သူကဖိုက်ပူနံကခြေထောက်ကြီးရတာကြီးတာအရာကတော့ကြီးမထွားဘူးတဲ့ဒီဆင်အမျိုးအစားလည်းရှိသေးတယ်ဝါမဏိကာဆိုဆင်မတွေရှိသေးတယ်တဲ့ခြေရာကြီးကိုကြည့်လိုက်မယ်ဆိုရင်တကယ်ဆင်ကြီးလို့ထင်ရတယ်တကယ်သွားကြည့်တဲ့အခါကျတော့ပုကွာကွာဖိုက်ကာကာ
Eri wamanika sere pukwa kwa paika kane chea jia chiji tiro semiulepsa nai ne chea chiwi senji chire lu somsa che chara mamma mure eri semiushi dide nau sendamiwara pasi roso osa kala rika sere semiuri le shi dide alo yamien bi kala rika se sema miushi dide Eri se ane be chirau lon chire, tuga ba turon so chirau chida chira, aka wanda lom shiu, aswe jaro le tu buja le be, tu aswe ga, te chonga abo deni, te chonga outside, aswe ga, aswe zonga naku shen biro tuara mogu, senzwe te chonga abo kaupiro, senzwe te chonga out nei, era go. Kalarika sen lo kore, aswe go jibi kora, dule chirau jia lon jire, daiwe semiau nyimo ho pule, chia jila lo shen, eri lo sema miule pseta tire, nauta kua ro baronso, a jam nyem biro, kri nuka lo kore, semare le shire, tu chia le lon jire, tu jaro, tu lo ye aswe ga. Di ngapio pulu kalong long meshi le, chia jia ro chi le a kong a dalo ma chi u, eri sema miuri shi le di dwe chao, chia ligo chi bi ro di sen jia chi lai da ne pio ra som sia che cha ra ma re re ma ma mu, so bi ro nya sa bia, nau so ma te ge go te bi au ma te ga ni chu. တဲ့ခေါတေကိုအစွဲနဲ့ထိုးပြီးတော့စားနေတဲ့ဆင်ကောင်းကြီးကိုမြင်ပြီးဆိုတော့မှဟာဒါကြီးကမတကယ်ဆင်မြောင်ကြီးအကြီးကြီးပဲလို့ဆိုတာဆုံးဖြတ်လို့ရမယ်တဲ့ခြေရာကြည့်ပြီးဆုံးဖြတ်ရင်မပြေစုံဘူးဆိုပြီးတော့ပြောပြီးဒီဟာတိဘရောပမတ်တုတ်ကိုဟောတာနော်ဟာတိဘရောပမတ်တုတ်အတူချုပ်ကိုပြောရမယ်ဆိုလို့ရှင်လောကမှာဖျားပွင့်လာတယ်ဖျားပွင့်လာတယ် ဖျားဆိုတဲ့ပုဂ္ဂိုလ်ဟာအရှင်ချင်းပြည့်တဲ့ပုဂ္ဂိုလ်ဘယ်လိုအရှင်ချင်းနေတော့ဆိုအရဟံသမ္မသမ္ဗုဒ္ဓဆရာတဲ့ခုံတော်ကြီးအဲ့ဒါတွေနဲ့ပြည့်စုံတဲ့လောကကြီးကိုကိုယ်တိုင်သိပြီးတော့အမှန်တရားကိုဟောပြောနိုင်တယ်ခေါ်ပြောတဲ့အတိုင်းပဲဒီကိုယ်တိုင်သိပြီးမျက်မှောက်ပြုပြီးအစအလယ်အဆုံးအနည်းအဓိပ္ပာယ်နဲ့ပြည့်စုံတဲ့တရားတွေကိုဟောတယ် အဲ့လိုခေါ်လိုက်တဲ့အခါမှာတရားကိုနားလဲရတဲ့အမျိုးကောင်းသားအမျိုးကောင်းသမီးတွေကမြတ်စွာဘုရားပေါ်တရားပေါ်မှာယုံကြည်တဲ့သရတရားတွေဖြစ်ပေါ်လာတတ်တယ်အဲ့လိုဖြစ်ပေါ်လာပြီဆိုတဲ့အခါမှာသူတို့ရဲ့အတိုင်းအတာလျောက်ဆွေးဆွန့်မျိုးဆွန့်ရှိတဲ့ပစ္စည်းတွေဆွန့်သာသနာပေါင်းဝင်လာကြတယ်ဒါဘုရားပွင့်ပြီးတဲ့နောက်တရားနာရတဲ့အခါယင်းထဲကသရတရားဖြစ်ပြီးဘုန်းကြီးဝကြတာပြောတယ်နော် အဲ့လိုသာသနာပေါင်းဝင်လာပြီးတဲ့နောက်မှာအဆောင်ဆုံးဖြစ်ချင်တာကကိုကျင့်သီလကိုကျင့်သီလနဲ့ပြည့်စုံအောင်နေတယ်ကိုကျင့်သီလပြည့်စုံခြင်းကြောင့်သူတို့ဟာဘယ်လိုချမ်းသာမျိုးကိုခံစားရတော့ဆိုတော့အနဝိသတုခ happiness or innocence အပြည့်ကင်းတဲ့ချမ်းသာမျိုးကိုခံစားဘာမှအပြည့်လုံးမထားတဲ့ပုဂ္ဂိုလ်ချမ်းသာ ကိုကျင့်သီလပြည့်စုံသည့်အတွက်ကြောင့်နော်အနဝိသတုခါကိုခံစားပြီးတဲ့အခါကျတော့သီလကိုပို့ပြီးတော့လုံခြုံမှုအတွက်မျက်စိနာနာလျာကာယမနာတွေကနေပြီးတော့ကိလေသာတွေလွှမ်းမိုးမခံရအောင်တတိနဲ့ထိန်းဆုံးတယ်အိန္ဒိယတံဝရလို့ခေါ်တယ်အဲ့ဒီအိန္ဒိယတံဝရကုသနမအာကုသရိပဲဖြစ်အောင်ထိန်းချုပ်လာတဲ့အခါမှာ အပြတ်တေကဒုက္ခကိလေသာတွေနဲ့ရောရှက်မှုမရှိဘဲနဲ့တဏှာစိတ်ချမ်းသာမှုတွေသီလကကိုယ်နဲ့ကိုယ်နဲ့ကာယကံနဲ့ဝစီကံကိုယ်နဲ့နှုတ်ကိုပဲထိန်းတာဖြစ်တဲ့အိန္ဒိယတံဝရရောက်တဲ့အခါစိတ်ကိုအတိုင်းအတာတစ်ခုရထိန်းလာတယ်ထိန်းလာသည့်အတွက်ကြောင့်ဒီချမ်းသာဒုက္ခအပြတ်တေကဒုက္ခလို့
กิริยาเรเนี่ยย่อถ้วยขึ้นไม่ใช่เลยคนน่ะก็อนาวิสัตตุขะเนี่ยปูပြီးတော့ကောင်းတဲ့အပြပဲတေကာဒုက္ခကိုခံစားအဲ့ဒီနောက်မှာ di malu mulia masiro, eriluan ini biro siralene cinnate tandauti, eri cini liya ha, sianori dore ma tuabi, dia cemu de, lono de cini, tila sire, ineria tamura sire, di tadi tamzenya ne pieso ne, siralene yongye de hesu. Era kandi biro, tamari tiago sele turone, toya jong o cengkade, senye nene ya doabi tamari go turong biro, sine mahaside, kame sanap jabara sare, niwara nari, lowari, doari, mepseyao, seku tenjone leche, seye enye jiri go tonan pesare, a ceng o ceng, ceng yang ane biro, nau peyao doaronso. ปฐมฌานยะปฐมฌานยะตัวเลยไอ้ปฐมฌานยะเนี่ยขาจ้ะเนาะคุณน่ะดีปฐมฌานจิตนี่ล่ะปฐมฌานเนี่ยเฉณีโกไรยะไปสิ้นเชียะตะคู่ตุ้ยล่ะเนี่ยตุรุเว้ยตลอดสิ้นนี้ไม่ตุ้ยได้อูสิ้นเชียะซะตุ้ยไปพอดุติยฌานยะได้ตติยฌานยะได้สรุฏฌานยะได้ไอ้นี่ก็นี่ภิโรอภิญญีนี่ยะได้ ยะได้อาการจ้ะรอยัสสะพะยาติโวยาอาจารย์เตยอะปุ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 พี่รอหนีล่ะตะปะทะจิตเซนจิตโลออมยินล่ะเตตะมาริสวาอาเนยัสสะพะยาเยอี้ชินนี่ปูพี่รอติล่ะเอริกะนี่เตยะตะมาจิ้นไหลทาวิปัตตะนะเตยะโหจิ้นจั่นจุกโกปัวเมอาทุบพี่นอกซ้อมมายะหันนาผิดตั้วพี่สุเรอาการจ้ะรอมาสินนี้ตุ่ยรอดาเวไอ้จ่ายเนาะตุ่ยเย ชงจี้เจตมัจฉะหาเปียงล้วยเจไม่ใช่หรอกดาพระอาเสเพ้สอละคันเนี่ยดีโลญัสสะพระอัจฉิญยุคฮ้อไล่ตาเนาะเอ้อล่ะสุลาหัตถิปโรปมาตุจิ้นชุบพี่แล้วเปล่าล่ะเว้ยพี่เอริโลญัสสะพระก็ดีโลเย็นเนนํ้าลงเนี่ยมากิเลสตาอัตวะฤกุมเผชาနိုင်เนี่ยรัตตมะรัตตภูยาบีสุเรอาการจะมา พระอาเสอมันโหสงเผ็ดปิรต้วยไหนนาဖြစ်တယ်ဆိုတော့ဘုန်းကြီးတို့တွေကဘုရားကိုခံမှန်းပြီးစင်ချေရလေးနဲ့ဂျင်တတ်နေရတယ်တဘောယန္တမဖြစ်မချင်းဘုရားအစ်စ်လို့နောက်ဆုံးမှာဒီဘဝသာဘုရားကိုယုံကြည်ပေမဲ့ဘုရားဝသာဖြစ်လို့နောက်ဘဝကျတော့ဒီဘုရားယုံကြည်မှာယုံမှာလीပြောင်းလဲသွားနိုင်သေးတယ်ဒါကြောင့်မို့စင်ချေရကိုသာကြည့်ပြီးတော့စင်ကိုခံမှန်းပြီးတော့ပြောကြနေတဲ့အဆင့်ကနေလွတ်မြောက်သွားအောင် วิวัฒนาเตยาจัญญัญจุโกอัธุชินภิระตมะระตโพโซเดเตยาธรรมโกจัญญัญจุโกอัธุไลมาดาสินอสิอกองสินกองนี้โกเมียนพี่တော့มาอลွန်จี้เดสินนี้บาล่ะรู้โซราสมชัชเจฉะไหนมาဖြစ်တယ်လို့ยัสวะพะฮ้อเกล่ะဖြစ်တယ်เตยาฉิกขินตรุรเซปริตตะปองนุ ลาศีเดอไดเนาะพระอาสิตุ้ยอ่ะเฉียขันจีนสุดที่มาชื่อว่าตีละจิตตีละจิตก็นี่ไปตมะริจิตตมะริจิตပြီးတဲ့ကဝိပဿနာအချက်အဲ့လိုဝိပဿနာအချက်ကိုကျင့်ပြီးရတ္တမေရတ္တဖို့ဆက်ရောက်မှသာလင်းเฉียခံပြီးတော့ဆင်အစစ်ကိုတွေ့ပြီး มันกันเนี่ยสมชัชชะโกฉะไหนมาဖြစ်တယ်ဆိုတာကိုစီကိုစီမှတ်သားထားပြီးတို့တွေရတ္တမေရတ္တဖို့ရသည်ထီအောင်ကျင့်ကြံကြိုးကိုပွားများအထောက်ကြရမှာဖြစ်တယ်လို့ကိုစီကိုစီတတိထားကြိုးစားအားထုတ်နိုင်ကြပါစေကုန်တည်း မေတ္တာပို့ရအောင်တတ္တဝါများစွာ Iyan kwa chanda jabazi
Tandawa miyaswa. Iyangwa. Chanda javasi. Midayi jam. Tunga pyam. Iyan javasi. Midayi jam. Tunga pyam. Iyan javasi. Tashi jamma. Srichanda, Luya Sandap Jivasi, Luya Sandap Jivasi, Deshi Jamma, Srichanda, Luya Sandap Jivasi, Luya Sandap Jivasi, Damodaram Bivitavana Vidatavi Dabuhada. Asramara tidi bawo nevanam yantu taro Dhammodaram lovadodha moha seda kebhyao chi etaya sego Pivaitava vanta shrimpya taujaya najaya gondojao Vidata vipusanya naukileta seyata hudamyarodhi Tamuhata pencha vetvin yimatinaketu kinsin luimpyao bimayao ambepshao akoni Khondu sisimadvi pshichabhasi kondari Asaramaram ojenle kwa najenle kinti jenle shithato Didiva vangirita hu pukhate kinyin ya asipshipithato Neva nan neva hu kho imyurodo Taro dia cekin sikong winya turozi miyadu di Siandu parvi sinzim yinne nyiwi Malin bonti sayyauto muja vasi kundari Pamaukha jau siyaro shindu miyabhya Luremu kana bilokwen biwayan, piyari biro yode doa shauta abadi, searo shendumia piya, jenenya damada na guzo shempide, na pedo miwa miyane goma miyawo mutabi, turuma mni zoda dara uau naiswe, tiri turuma dengi domi miyano eda mau heidu, mau nyeng kanjo, tiri shuzen sen shuyena zai mida duroma, tengan saga lureyan peko abare. Taru khoso jawa kamiya. Selebi bisi miu dong chen wu saka lurayan pye baare. Taru khoso jawa kamiya. Selebi Dhamma Buddha Lurongwe Deng Aze Saga Lurayan Phe Bare. Taru Khoso Jawa Kamiya. Selebi Pamaukha Jo Siyaro Phyajiye Mizima Paribara Sena Paribadi Yeda Sanjauno Saulo Yandwe Dharma Jai Lurongwe teine se saka lurayan phe baare. Teine ya saka lurayan phe baare. Neya neya wa. Taru kho so ja wa kamiya. Saravi dodayin dami. Tiri shuzin sen shuye na zayin. Shubhrin siyamayama. Dhamma Buddha lurongwe. Nga teine ya saka lurayan phe ko a baare. Taru kho so ja wa kamiya. Taru.
ဆရာဘီတောသားရင်သမီးဒိဋ္ဌိရွှေစဉ်စိတ်ရွှေရနာဆိုင်မြို့သမီးအကြောင်းဝန်များများမှာဓမ္မပူဇာလူတော်ငွေ၅သိန်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ် သာဓု ခေါ်ဆိုကြပါခင်ဗျာ ဥက္ကမောက်ထွန်းဒေါ်တင်တင်ထေ တိရိရွှေစဉ်ရွှေဆိုင်မိသားစုတို့မှာဓမ္မပူဇာလူတော်ငွေ၅သိန်းဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ်ခင်ဗျာ။သာဓုခေါ်ဆိုကြပါခင်ဗျာ။ဆရာဘီဦးညိုရေးဒေါ်ကြည်ရင်သာသမီများမေတ္တာဆိုင်ရွှေရနာဆိုင်မိသားစုတို့မှာ သင်္ကန်းဒွိစုံနဲ့အတူဓမ္မပူဇာလူတော်ငွေ၅သိန်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ်။သာဓုခေါ်ဆိုကြပါခင်ဗျာ။သာဓုခေါ်ဆိုကြပါခင်ဗျာ။ ဆရာဘီကိုဝင်းထေမချိုချိုမှာခန်းရွှေစဉ်ရွှေဆိုင်မိသားစုတို့မှာဓမ္မပူဇာလူတော်ငွေ၃သိန်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ်။သာဓုခေါ်ဆိုကြပါခင်ဗျာ။ဆရာဘီဦးတင်ဝင်းတော်ညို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 အလားကုန်စတိုးမှာဓမ္မပူဇာလူတော်ငွေ၃သိန်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ်။ ဒါလားဆရာဘီနှစ်ဖက်မိဘများကိုယေရှုအမှုထားရွေးဥကျော်ဆိုးနိုင်ဒေါ်လက်လက်မောင်လက်လက်အထယ်ဆိုင်မိသားစုတို့မှာဓမ္မပူဇာလူတော်ငွေ၃သိန်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ် သာဓုခေါ်ဆိုကြပါခင်ဗျာ။သာဓုခေါ်ဆိုကြပါခင်ဗျာ။ဆရာဘီဦးမိုးသူရဒေါ်ဧခိုင်မိသားစုတို့မှာဓမ္မပူဇာလူတော်ငွေ၃သိန်း၅သောင်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ်။သာဓုခေါ်ဆိုကြပါခင်ဗျာ။ ဆရာဘီဦးချွန်ကြီးဒေါ်ချိုချိုဆန်းမီလီယံကိုစိတ်ရွှေရနာဆိုင်မိသားစုတို့မှာဓမ္မပူဇာလူတော်ငွေ၃သိန်းကျပ်ဆက်ကလူတိုင်းရန်ဖိတ်ခေါ်ရပါတယ်။တောင်းလိမ့်နန်းမှာအများကောင်းမှုလန်းသာဓုခေါ်ဆိုကြပါခင်ဗျာ။ဆရာဘီအများကောင်းမှုပေါင်းစုလို့လူတန်းဝေဖြစ်တဲ့၃သိန်း၅သောင်း၆ထောင် 你要拿在家务，谁敢留单人撇把嘞？大路口收家吧，怎么样？路人没有看到，别走嘛，与谁家都先都面撇。 อาลังสุจามะเกอะสิมเพยาสิมเพยาญาณวิโรธุติญาณวิโรธุติธัมมะอติญญังธัมมะอติญญังยาสิมะตาลินยาสิมะตาลินนิพพานฉันทาโกนิพพานฉันทาโกยะมะปุไนบาโตจังยะมะปุไนบาโตจัง ยาสิเตยังยาสิเตยังสีตัญญะเลยสีตัญญะเลยธรรมตะเป็นธรรมตะเป็นชินจิมปาชินจิมปา
ยุโลจะอยู่ยุโลจะอยู่อมตะดานอมตะดานธรรมดานธรรมดานเตยอลุโรโกเตยอลุโรโกอิตุจะบาโกอิอิตุจะบาโกอิเตยอดอมญะโกเตยอดอมญะโกยุติลิเมสวาโยติลิเมสวาอมตะดาอายุนทาเลยะอายุนทาเลยะอาจาจะบาโกอิอาจาจะบาโกอิ ตัตตะวะวุฑฺฑุตัตตะวะวุฑฺฑุสุสุโรภิสุสุโรภิอุโสจะปาโกหิอุโสจะปาโกหิยะนิยะคุอะทุปุโลจายะโตอะทุปุโลจายะโตเตยาโหยะจินเตยาโหยะจินธัมมะดีตนะธัมมะดีตนะเตยานายะจิน ตะวะนาตะวะนาเตยาโดโกเตยาโดโกปิลุยะจินปิลุยะจินธัมมะดานะธัมมะดานะเตยาโดโกเตยาโดโกปูโซยะจินปูโซยะจินธัมมะปูสาธัมมะปูสากุตุสีรณะกุตุสีรณะสัพพะโดติสัพพะโดติ ทุกขังขันติทุกขังขันติชุญญิยามังชุญญิยามังยะนิพพานิยะนิพพานิอจองทองปังอจองทองปังชิปาสีตาชิปาสีตาสิงเพยาสิงเพยาอีกามุอีอีกามุอีอภโวภากะโกอภโวภากะโกอมิอภาอภโวอภาอภโวอภา ปันตุกวาตาปันตุกวาตาลุณัพยมาลุณัพยมาตัตตวะอะญะโดอาตัตตวะอะญะอะญะวีนะวะโกอิอะโกอิกุตุอะญะกุตุอะญะโกสียาจะกุณีภิเมโกสียาจะกุณีภิเมโกสิณัพยา Terima kasih.